စေစွာလက်ခတ်ပတ္တနေကုသလာလို့ခေါ်တယ်။သဘိမောက်ကံဆောင်လို့ရတယ်။အစွေတိုက်တဲ့ဘောတိုက်ဟောညံဘောတော့တမျိုးခဏကလို့တိုက်တာလေ။ဆရာတို့ကြီးတကယ်ကိုတိုက်အောင်တိုက်ချက်ဆရာတို့ကြီးပဒနာနိုင်ပါဆရာတို့ကြီးအထင်းသိခံခဲ့ရပါရဲ့။အစွေတက်တဲ့နာလေဆရာတော်ကြီးဦးရလာတော့မစွေတက်အောင်ပါဆိုရင်ဘုရင်ခေါ်တော့ပြင်လာတယ်ဆရာတော်ကြီးဥက္ကုံတော်ပြန်ခေါ်ပါသလိုချင်းအများကြီးပါပဲအဲ့ချိန်မှာဒီပိကဆရာတော်ပြန်ခေါ်ဒီပိကဆရာတော်ဥတုမေခါရာမဆရာတော်ကိုတောင်းထင်ရှားတော့ပါအဲ့ရောလည်းအစွေတက်တဲ့နာရကတော်တော်များများတိတ်ချောင်ကြတာပါပဲအဲ့လိုနဲ့ဆေဆွေးရတော့ခက်ကြမ်းကြမ်းဆက်တယ်ဗဒန္တာကောတန္လာနဲ့ဗဒန္တာကောတန္လာလာလေးတလုံးမတူလို့ဆိုပြီးတော့ဟိုလာလေးတလုံးမတူလို့လွတ်သွားတယ်ဆိုတော့စစ်သားရင်ဘောနဲ့ပလက်နဲ့ပြောရရင်လည်းသူတို့ပြန်တည်ရတော့တော့ကောတန္လာနဲ့ကောတန္လာအဲ့လိုပွင့်စင်လို့အသာခံရနိုင်လေရှိတယ်ဗျာတော့တော့ပြန်လွတ်တော့ပါဘူးလိုင်းကားတွေတော့ရက်ခိုင်းပြီးတော့စစ်စစ်တဲ့ခက်ပေါ့ဗျာကျောင်းတိုင်းကြီးရဝစီလိုင်းကားတွေလည်းရက်ခိုင်းပြီးစစ်စစ်တဲ့အင်ဗလန်ကျန်တဲ့ခက်ပေါ့အဲ့ဒီလိုအစိုးရတန်းတဲ့နိုင်ငံကတော်တော်များများတိတ်ဆောင်နေကြတော့ဆရာတော်ကြီးဥရသားတော်မှလည်းမရှိဘူးဖြစ်နေတော့အစိုးရတန်းတဲ့ကိုဆောင်ရောက်နေတာကဆရာတော်ကြီးဦးတိရင်တာပြောပါတော့ဗျာဆရာတော်ကြီးဦးရတာဓမ္မရဲ့ဆရာလည်းဟုတ်ပါတယ်သူကပဲဆက်ဆက်ခဲ့တာပါအဲ့ဒီခေတ်အဲ့ဒီခါကမစွေတန်းတဲ့မှာဆော်ပါရင်ခုလိုပေါ်သေးပါဆာလိုက်တဲ့တမားတွေကဒီနိုင်ကနည်းနည်းပပစီပဲလိုက်ရတော့ကျွန်တော်ကတော့ဓမ္မစရိယချန်ပီလေးပြန်စာချတာတို့သဒ္ဒနာအုံးကဒီနိုင်ကလောင်းနေစီပြန်လိုက်ရတော့အရာမူရှိတာပါဗျာအဲ့ဒီတဲမှာမှာအခုဆိုရင်တက်တယ်မှာအရိကေအရိကာကထင်းရှောင်းနေတယ်ကျားတော်ကြီးအခုချိန်ထိရှိပါတယ်နောက်တစ်ချိန်ကျတော့မင်းဆရာတော်ဖြစ်သွားတော့ပါဘူးဘုမာလက်ရှိမဆိုရင်တက်တဲ့ပထမမဟာနာယကဆရာတော်ကြီးပရဏကိစ္စတော်ပြုံးတော်တန်ခါတော်တာမဟာနာယကအဖွဲ့အတူတရာဥက္ကရာလည်းအခုလက်ရှိတောင်းထမ်းဆောင်နေတယ်။သူမောက်ကန်ဆောင်တဲ့အချိန်မှာသူတို့လည်းတင်းရှောင်းနေပါရဲ့။နောက်တစ်ချိန်ကျတော့အဘိုလ်ကြီးခင်ရကိုရယ်တူကိုကိုယ်စီကံပါရယ်။ခရမ်းမြို့နယ်ကိုကွမ်မိုးတိုင်းသစွေတက်တဲ့ဆိုတာအဒီပရမမာနာပါဆရာကြီးပရမကိတ္တရာပြောလိုက်။ဆန္ဒီကပဲအိမ်မှာဆက်လက်ထောင်းတာအိမ်မှာဘုရားခင်ရရဲ့ကောင်းမှုတော်လေးကိုပေးရပါလိမ့်မယ်နော်အဲဒီလိုပဲဒီကနေ့ရန်ကုန်မြို့မှာလေဟိုဓမ္မစရိယတက်ကတော်ဆိုပြီးဖွင့်လှစ်နေတဲ့ပရမတ္ထစေတနာပြုလာတာဆရာတော်ကြီးကလာထူမရဲ့တပည့်ကြီးတော်ပါပဲအဲဒီတော့တရားဝင်ရထူမလည်းပါပါပဲအဲဒီနောက်ပိုင်းတော့ဘုရားခင်ရောက်လာတယ်ဆရာတင်ပြီးစီကတ်ခဲ့တဲ့ဆရာတော်ပါပဲအေးခမရတို့တွေကသာခမရတို့တရားယုံပလာတိုင်းဝယံပြီးဝယံပြီးတို့တင်လာကြတယ်ဗျာ။တန်ခါတွေကတော့အစိုးရနဲ့ပတ်သက်လို့ဖြစ်ပေါ်လာတဲ့ပြဿနာတွေပါ။တန်ခါတွေအချင်းချင်းပဲတော့ခါမှာဝယံပြီးတို့မတတ်မှတ်ဘူးဗျာ။အဲ့ဒါတော့ခမရတို့တွေမှတ်တာ။အေးကျုပ်လည်းအဲ့ဒီတိုင်းပဲ။ခမရတို့တရားယုံအကျုပ်ကိုဝယံပြီးဖြစ်တတ်မှတ်တယ်။ခမရတို့ဝိရိယတွေကလည်းဝယံပြီးဖြစ်ရည်တွေပဲထားကြပါဦးဗျာ။ကျောက်လာတာကဓမ္မဆက်ရဲ့အစိုးမကိုခိုင်းဖို့လာတာဓမ္မဆက်ရဲ့အစိုးမကိုခိုင်းဖို့လာတဲ့အချိန်ကျမှပဲဘောင်ဝရဆိုတာသိရတာဘောင်ဝရရဲ့နောက်ဆုံးရုပ်ကိုကြည့်လိုက်တော့လည်းပဲ၄ရက်နေဖြစ်နေတယ်၄ရက်နေရုံးချိန်အဲ့တော့ဥစဉ်၃ရက်နေမှာဖောင်းခံမှုစီစဉ်ပြီးတာဘလောက်ထိစီစဉ်ပြီးတာလဲဆိုလို့ရှိရင်တပည့်တယောက်ကိုထောင်ဝယ်စာဒီထောင်ထဲမှာအလုပ်အဆင်ပြေဖို့တို့ဗျာဟိုအဝယ်စားတွေရော
အရေးခါလေးရောအတုံးဆောင်လေးရောအကုန်လုံးဝယ်ခိုင်းထားတာဗျာအဲတပီရတော့ဝင်သုံးသိန်းထုတ်ပေးခါလေးအဲဒီထောင်သားတွေ့နေကြအင်ဂျီကမော်တော်မတွေကအဲ့လိုပြင်ဆင်ထားတယ်လို့ပြောတယ်အင်ဂျီဝယ်စားရတဲ့ကျိုးဝယ်ပြီးသားပါဗျာခင်ဗျားတို့ထောင်ဖို့ကျိုးကဟိုကြောင်းထက်သားတယ်လို့တော့သတ်မှတ်ပါတယ်ဗျာဟောရုံကျိုးထောင်ကြောက်လာတာပါလေဒီကျုပ်နေတဲ့ခိုင်းအခြေရွက်ဆယ်ပြီးဆက်လို့ပဲအာပြောပါလားဗျာကျုပ်ဟာလို့ဆိုတော့ကျုပ်စိတ်တက်တဲ့တဟာရကြောင့်နိုင်ကဖြစ်ခါလာတော့ကျုပ်နေတဲ့အခါလေးကကိုယ်ဝေဆက်ပြီးရှိတယ်ဟာဘယ်လိုရင်တက်တဲ့နိုင်ကခံထက်ကျဲတယ်ဟောဆိုကျုပ်တားပြောအဲခုလည်းအတိုင်းကျုပ်အင်းရောဝအင်းရမယ်နေရဟိုစားချိန်မှာအိတ်ချိန်မှာစားဖွက်ချိန်မှာစားဝဝဖောင်းမှာနေရရောက်တာကျုပ်ကခရောင်ပါကြောက်စရာလိုသေးတယ်အဲဒီလိုတော်ရနေဒီအဲကျုပ်ကစီစဉ်ပြီးသားကိုတိုင်းတန်ခါနိုင်ခါဆရာတို့ကဓမ္မဆက်နဲ့ဆုံးမမဲ့အခါနာရွှေလိုက်တော့ကျုပ်မတတ်နိုင်ဘူးလေကျုပ်ကခရသာတော့ဖြစ်တယ်အရင်ကလည်းဓမ္မဆက်ရဲ့ဆုံးမကိုနှစ်ကြိမ်တိတိခံလို့ပြီးသားအခုလည်းခံယူလို့လာတယ်အခုပြက်ကွက်သွားတယ်ပြက်ကွက်သွားတဲ့အပြင်အချိန်မီပြန်ပြီးအကြောင်းကြောင့်ပဲပင့်ဖိတ်မယ်လူစားရင်ပါပါတယ်အဲ့ဒီအချိန်မီပင်ဖိတ်မဲ့အချိန်ပြန်လဲကျင်းပမဲ့အချိန်ကိုကျုပ်ဆောင်နေတာလေကကျုပ်ကဓမ္မဆက်ရဲ့အဆုံးအမကိုခံပြီးမှခင်ဗျားတို့အာနာစနဲ့ရင်ဆိုင်လို့ပြောပြတာပဲအဲဒီတော့ကျုပ်မလာလို့ဟောရမ်းတန်တန်တို့တာတူပေါ့ဗျာခင်ဗျားတို့ဝေရန်ပြီးလို့သတ်မှတ်တာသတ်မှတ်ပေါ့ဗျာခင်ဗျားတို့စာလင်းသေးနေဝန္တာအာရရေးတော့ရေးပေါ့ဗျာကျုပ်ဝီရသူကတော့ကိုယ်ကိုဝေရန်ပြီးလို့မသတ်မှတ်ဘူးဗျာဓမ္မဆက်ရဲ့အမိန်ကိုစောင့်မျှော်နေတဲ့ခရီးသားတော်တပါးလို့ပဲကိုယ်ကိုခံယူထားပါလေဗျာ Good night, bye. Together.